ခီးရှည်စီနေမှုစပိန်ဝါဒနာရှင်တွေစုစည်းပြီးအပျော်သီးစပိန်ဝါဒနာရှင်များကွန်ရက်ကဟင်ပါလေးရှိတဲ့ဒီတစ်ခေါက်ခီးစဉ်မှာတော့ဝန်ပြင်းနဲ့ချက်ဒီယိုဖရာတိတွားရောက်ကြမှာပါစပိန်ဝါဒနာရှင်တွေဘာယူရခြင်းနဲ့အခုလိုခီးရှည်ထွက်ခွာစီနေနေကြတာလဲစပိန်အပျော်စီနေတာဟာကျမ်းမာရေးအတွက်တော့အထောက်အကူပြုစေပါလေယူရချက်ကတော့ဥရောကျမ်းမာရေးပေါ့ကျမ်းမာရေးစီးရင်နဲ့ပူစီးသလိုလူများတွေကိုလည်းစီးစေခြင်းနဲ့စီးစေခြင်းနဲ့အတွက်လေဖိတ်ခေါ်တယ်ဒီရက်ကတော့စပိန်လောကဖွံ့ဖြိုးလာဖို့အဓိကတော့တခြားနိုင်ငံတကာလိုပေါ့စပိန်လမ်းတွေရလာမယ်ဆိုဒီရင်ရောကြက်တဲတဲ့ပြဿနာတွေပါဖြေရှင်းပြီးသားဖြစ်သွားမယ်လေဥရောအဲ့ဒီရွယ်ချက်ပေါ့ဟောပြပေါ်ပါပါနဲ့အားလေးအပေါင်းအသင်းလေးတွေနဲ့အဲစုပြီးတော့အဲပြဘူးထွက်လာတာလို့ခေးသွားတာလို့နှစ်တက်လို့လိုက်စီးပြတာနိုင်ငံတကာအထိစပိန်ဝါဒနာရှင်တွေနဲ့တွားရောက်ကြဖို့အထိခီးစဉ်တွေဆွဲထားပေမဲ့အကြောင်းအမျိုးမျိုးကြောင့်လွဲချော်ခဲ့ကြပါတယ်ဒါပေမဲ့ဇွဲမလျှော့ပဲအိနီချင်းနိုင်ငံတွေကိုတွားရောက်ဖို့လဲဆက်လက်ကြိုးစားနေကြပါတယ်ဒီမန်ဘာထဲမှာကိုအကိုတယောက်ရှိတယ်လေအဲ့အကိုနဲ့ပတ်သက်ပြီးတော့အခုဗီယက်နမ်ထိတွားဖို့စီစဉ်ရှိတယ်ဗီယက်နမ်လာအိုထိုင်းမြန်မာပေါ့အဲ့ဒါစီးဖို့ရှိတယ်ဒါမဲ့စီစဉ်တော့ဆွဲထားပြီးသားလိုင်းမဲ့ကိစ္စတွေကတော့အကုန်လုံးတော့တငယ်ချင်းမောင်းတင်နေလေလိုက်ဖို့တော့ရှိတာပေါ့ဒါပေမဲ့မြန်မာပြည်ကကားလမ်းတွေဟာဆိုင်ကယ်နဲ့စပိန်လမ်းတွေတီးတန့်ထားပြီးတာမရှိလို့စပိန်စီးနင်းသူတွေအတွက်လည်းအနေရရှိနေပါတယ်စပိန်ဝါဒနာရှင်တွေရဲ့ခံမှန်းချက်အရတော့တနာယီကို6မိုင်လုံးနဲ့ပုံမှန်စီးနင်းလေးရှိပေမဲ့လူသစ်တွေပါဝင်နေလို့ရောင်းမရက်ကိုတော့မတက်မှတ်ထားပါဘူး